ဘာလို့လဲဆိုတော့ဒီကိန်းကတော့အားလုံးမသိတဲ့အတိုင်းပဲ Grand Final ဖြစ်တဲ့အတွက်ကြောင့်ဘယ်ဆိုဆေးပဲရှိတယ်နောက်တဲ့ဂိမ်းတစ်ပွဲကိုလည်းဘယ်လိုဆက်လက်ပြီးဦးဆောင်မှုရအောင်လို့ပေးဆေးပဲဒမေ့ချ်ဂျိုင်းမတ်ဂျက်စတင်အဲဆိုတော့ကိုယ်လေးမမေ့နိုင်လို့ဗျာမေ့လိုက်မယ်ဆိုရင်အဲ့ဒါမှဂျက်စတင်နဲ့ဖတ်စ်ပေးရနိုင်ရင်အများကြီးရှိပါတယ်ဗျာဇီဒီဘော်ဒီဘလော့ဝါတာ
ตัวแคนโอแคนล่าเลยจะไปเมย์แล้ววันตัวเลสเปย์เนี่ยกูมุมมี่ดอเมย์ส่วนเลยอาลีกิมากันเนี่ยจ้ะอันนี้ไอ้ลูกก็พยาลุยใหญ่เดเวสไนเปอร์กูมุมปิดตะคู่ยาดาร์เรียบีไม่มาเลยมิชนักกองไทยยาพี่เด็ดโดนเดมิดจะเป่าตัวเกมส่วนนักกันนี่ปีรอฟีแอนนี่เนี่ยจะมิชไลฟ์ทูนี่ยาไปเนี่ยปูบีรอกองว่าเมย์ลุยเทนเนี่ยแบบดีฟีแอนที่เป็นมาดิสเปย์มีใครนั่นเนี่ยนี่ได้แต่ว่าก็เกดีจะเวนลาลารู้คู่ฟ้าเวนลาลารู้
Falcon Esports, เราคุณน่ะตรงอ่ะเนี่ยตะแกนน่ะตรุอ่าวแลมมาตรุบัตเตอร์ยินซ่าだแม้ไอ้หลูမျိုးกติไดปัสสิตวยตัดว่าเนี่ยรูบีดีดีอ่ะดีรีเจนนี่เจ้ามึงไม่ตีว้าเกยบาตะแกนน่ะอินโทรตลอดเลี้ยวกองน่ะเฟลกอนบักก็ฉะหลูคูแลดาตาเตมาจังเกลาโอ้แลตะไล่เดดาเตเลย้ายไล่เดซอตลอดเลี้ยวอ่ะอินเปียว้าอยู่บ่เนาะอาลีเกมนี่นวกก็ตรุบักกูรอ1000นี้บ่าละตอซะตั้วนี่ ဒီမှာကျတော့ဂျက်စင်ကလည်းသူ့ရဲ့ဒီစတန်ကြီးပွက်ဒီရောင်းဝေးစီနဲ့ကိုမပေါင်းလို့ရတယ်လို့ကိုနီးပြီးရင်ပလင်တစ်ခုကလည်းကောင်းကောင်းတော့အများကြီးလုပ်ရတယ်လောလောလိုင်းမင်းတကောင်ပြန်ပြီးသုံးမှာပြီးတဲ့ဒမ်မေ့ဂျ်ဂျိုင်းမှာပြန်ချသွားမယ်အဲ့ဒီဘက်တစ်ချတာလေဒီကမရိုင်းမင်းဘလုံးမပကန်စားနဲ့ဒါပေမဲ့ပြင်ဆဲပဲကျန်တော့ရောက်လာပြန်လို့ဒီတပီကတာပြီးတဲ့ဂျိုင်းမှာဟ
ဒီမေ့ချ်နှကောင်ကတော့ဘသူကပို့ပြီးတော့ဒီစပယ်ပိုင်းမှာပေါ့နော်ကွတ်တီကြက်ကြက်ဒါထိန်းနိုင်မလဲပေါ့ထိန်းနိုင်တယ်လို့ကတော့ဘယ်တော့မှပို့ပြီးလောက်ကများနိုင်တဲ့အနေထားမှာတော့ရှိတယ်ဒါပေမဲ့ကက်တီဒါလေးကတော့ဟိုဘယ်လိုမျိုးပြောလဲနည်းနည်းစပယ်တလေးလေးတော့ရှိတယ်ဒါပေမဲ့ဂွနီဗီယာကြတော့လေလုံးဝသူ့ရဲ့ဒီစပယ်ကကွတ်တီကြနေမှာရမှာပဲเนาะဒါပေမဲ့ဂွနီဗီယာကတော့ဘလင
စပိန်တိတိကျကျ၃နိုင်မှာဒါဗတင်းမှာဒါအထာကျတဲ့ဟီးရိုးတွေဖြစ်လာမှာပေါ့နော်ဂျက်စတင်ကတော့ကိုမိုကအများကြီးရှိတယ်ပေါ့နော်ရော့ချ်ဝေးအရင်ခွဲမလားဒါမှမဟုတ်လည်းအဲ့လိုမျိုးဒီဘီယော့ဒီအိုရှင်တွေဘာတွေထောင်ပြီးတော့မှမခွဲမလားကြိုက်တယ်လို့တော့သုံးလို့ရတယ်အဆင်ပြေဒီကတော့ဒါမိတ်လောလောငငနဲ့တစ်ဖက်တင်းရဲ့တာဂက်ဒီပုံမှာပေါ့နော်ဥဒါစပီရှယ်ဖြစ်တဲ့မတ်စပန်းတွေဘာတွေတော့ဥတည်ပြီးတော့ကတ်နိုင်ဖို့ပဲကဲခုလောတယ်တော့ကျွန်တော်တို့နောက်ထပ်စကန်တတ်တယ်လေးကိုတော့စတင်ပြီးတော့ဗတင်းဆိုင်နာလေးကိုချက်ကြည့်ရအောင်မယ်အဲ့တော့ဒီတစ်ခါစတင်ပြီးတော့ဘယ်တင်းရမြန်ဆက်လက်ပြီးတော့ပိုင်းဆိုင်
ตัวมาเลยตัวแทบจะเชี่ยบ่แม้ฟาสเตอร์เนี่ยเราก็แฟนกูก็ไปแทยาได้นี่ได้ทุกคนเราต้องรีดิบิวชั่นปะตัวอ่ะเมียโหพี่แล้วก้าวมาเลยแกละเปลี่ยนละเปลี่ยนละแกน่ะน้องตัวสแตนรีดิบิวได้พี่จะมาดีก็แกเปลี่ยนพี่ไฟใส่น้องแกนี่ได้มาเปลี่ยนว่าถ้าเกิดว่าไล่ละแกรีบิดีดิแทบจะได้ดีด้วยแม้ยังจะโน้มโน้มไม่ให้นะบ่แต่ว่าเปลี่ยนไม่พอหรอกมาล่ะแล้วก็บ่ไรไม่เปลี่ยนไม่วินาพี่จะมาดูแทบจะสแตนมาเลยยังไ
Dragon Dragon Fall ni bayar ni, dah biru cara macam ye yang ni biasa ni lor. Mesti siapa kan ni lor, dah papa nenek libe ni ber, jauh pada ribai shangfei tali tu ya. Tapi terus pakai tujuan ayah awal je mana, jauh ACD pihak balik terus pakai show mesti. So di bawah ni ni sahaja ni nana, nama semua bolam ada ziri ni ni ada apa mah, ini ni lelio di cakap game ini ni macam junior lelio kapa pira di deh, apa mana Jack tu baru P7 untuk lari ni lain nama Echo, apa mana Violence, kau tu tengah biru pas ini betul orang ni, apa mana Dam yang lapis kau kau mian terus ziri. แต่ชินเซเว่สรุปว่าจูโน่เนี่ยนะเลฟเฟอร์เกจจ้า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 จ
ne be no chu ri now what di ya ro da mai fae kon ba ma ro chi ni se ba be thong jaw bo li da le ya ro ma so fae kon ni ne ya ro tharo game wan shou nai ma game 2 ma ro kaung thu pu nan li cha pya ni be ne a paw lan ma ro da b twin ni ne ya ro tower lo on lan ma le yu saung tower lo so fae kon tower na lo ro sa tin pi ro fine sign kae bi be phit ba de အလဲဒီဒီတချို့ဒီအောက်ပိုင်းနေအော့ဖ်လိန်းနေဂျန်ငယ်ဒီမှာတော့နည်းနည်းမက်တစ်စီဘက်ကပြန်ပြီးတော့ဒါတာနေတယ်ဆိုပြီးမဲ့ဂိုးလိန်းပိုင်းမှာတော့ပို့ပြီးဖိထားနိုင်တာခဲ့ရဖေဖုံပေါ့နော်ရှေ့မှာလဲဒါဟိုကျွန်တော်တို့ဒီတာတဲဒီဘာတွေရောတာဝါတွေရောပြင်ပြီးရထားတဲ့အနေအထားတစ်ခုမှာတော့ network 1.8 လောက်ကိုတော့ gain number 2မှာဖေခွန်စပြီးတော့တာနေခဲ့ပြီဗျာအချုပ်ငယ်ဒီဘာတွေနော်နောက်တဲ့ lane တွေပဲထက်ပြီးတော့ gank ဖို့တော့သူတို့ကြိုးစားနေပြီးတော့သူတို့ဒီ devil cyber combo လေးရလေလေပို့ပြီးတော့အသက်ဝင်လာတော့မယ်ထင်တယ်ခုနကဂျက်ပစ်တဲ့ချက်တွေကတဖြည်းဖြည်းနဲ့တော့နားလိုက်ဘင်းနီကလည်း damage ထွက်လာပြီးတော့ကြာလေကြည့်ရမယ်ဗျာနော်โอเคสรเอาแต่ตัดตัดเดเบเดเลียวတော့ကျွန်တော်တို့အစဖွင့်တော့မယ်ပေါ့နော်တပည့်ဒီစနိုက်ပါလို့ပြောလို့ရ Astral Recon နဲ့ဘာညာနဲ့ပြည့်ကဲပြောနေ MLBB 7 Violent တော့စနိုက်ပါဘူးနတ်ရှော့ဒါမှမဟုတ်ဘာမှ Jack Ben Yuki ရောက် UY တပည့် Yuki တကောင်စတင်ပြီးတော့ Fine Sign တော့ Fake Esports နေနေတော့ Tater ဝထမ်းမှပြီးတော့ Yu Song နိုင်လားဆိုတော့ထပ်ကြည့်အောင်မယ်တော့လေ Yu Song Dragon Ball ပြောနေတယ်မဟုတ် City နေနေတော့ Cool From တော့တော့မထောက်နိုင်ဘူးဆိုတော့ Repeat ပေါ့မယ်ကန်နေနဲ့ခဲတော့မယ်ဒီ Tater တော့တခါမှတော့ဆုံးပါကျော် Retreat The game go and we be the ball ပျက်သွားသွားတယ်ဘာမှမလုပ်ယူတော့ brand what about ပြန်တော့ပေးလာတယ်တော့ဟီးရိုကတကောင် city ပြန်တော့ပေးထားပါသေးတယ်ကဲဆိုတော့မှ gain တော့ပတ်ပြီးတော့ pass ဆွဲဖို့တော့ knock out တောင်း shot ကပ်ပါတယ် participation jam or fire gain တော့ပတ်ထပ်မှပြီးတော့သုံးသက်ပေးသွားတယ်ဟီးရိုကနှက်ကောင်မပြီးသေးဘူးဗျဒီဘက်မှာ ruby dd တကောင်ပတ်ထပ်ပြီးတော့ line နေနေပဲနောက်ဆုံးက ruby dd ပြန်ပတ်မလား bruno we have the wall ဘာညာပေးပြီးတော့အသာလေးတော့ပြန်ပြီးတော့ပတ်ထားပါသေးတယ်โอเคแล้วแทบจะ try mode จู้ซ้าหนีดีอ่ะเปียเนาะเออดิเปิ้ลมาโรเมติซีนี่เนี่ยတော့ဒါနောက်ဆုံးโลแอดနေတယ်တာတယ်လေးတွေပါတွေပြင်ပြီးရရှိခဲ့တယ်ဆိုပေမဲ့လေသူဟီโอကီလေးယူတော့ပြန်တော့ပေးသားပြီဗျဒါပေမဲ့ဒီတာတယ်ပြင်ရသွားတယ်ပိုင်းတစ်ခုမှာတော့ဟိုဖေကွန်ဘက်ကူပေါ့เนาะငါအများကြီးပြင်ပြီးမပေးလိုက်အောင်အဲ့ဒါလေးတော့တော်တော်လေးကောင်းအောင်နေပြီเนาะကဲလုံးဝဒီတာနဲ့မရမချင်းအိမ်မပြောင်းဘူးဆိုတဲ့ပုံစံမျိုးဗျာเนาะဆိုတော့တကယ်ဟိုအဲ့လိုမျိုးခဲထားပြီးတော့ပဲတိတိကျကျလေး retry ပေါက်ွားတဲ့အပိုင်းလေးတော့တော်တော်လေးတော့ဒါเมติซีဘက်ကူတော့ဟိုကျွန်တော်တို့ကောင်းွားစီခဲ့တဲ့အချက်ပဲပေါ့เนาะဟုတ်တယ်โอเคအဲ့တော့ now the point in 10 minutes မှာတော့နှစ်ဖက်နှစ်သိန်းလောက်တော့ game 1အလားပဲဗျာเนาะကျွန်တော်တို့ game number 2မှာလဲသူချကိုချနေသူယူကိုယူဆိုတဲ့ပုံစံမျိုးပဲရှိနေတော့မယ်အဲ့ဒီမှာ your fake counter နဲ့ network 1.6 ဆိုတာလဲ mythic ဘက်ကပြန်ပြီး live လို့ရတယ်ဆိုတော့အနေအထားတစ်ခုမှာရှိနေတာဖြစ်တဲ့ပြောကြောင့် fake counter နေတော့ now the game minute timing နေမှာတော့ဒီတက်ပို့ပြီးတေးကြတဲ့ lane gank နေတစ်ခုတွေဒါကြီး making နေပို့ပြီးလုံးနိုင်မှာတော့ရမယ်ဗျာเนาะပြီးပြီး lane gank ဆွဲသွားမယ်ကျွန်တော် bruno damage အရန်ထွက်လာတာမျိုးတွေ character fade တွေအရန်မာလာတာတွေဒီ network ကိုဖြတ်ဖို့အတွက်ခင်းရင်းသွားတာမျိုးတွေအဲ့အရာတွေက fake counter ရဲ့ဒီ battle တွေမှာပြန်ပြီးတော့ဒါကြောင့်ချာရှုံးဖို့တော့ပေါ့နော်နည်းနည်းလေးတက်မှာခက်ခဲဖြစ်စီနိုင်တဲ့အရာတွေလည်းဖြစ်နိုင်တယ်ဗျာနော်အဲ့တော့တို့ဒီချိန်တာနေတဲ့ချိန်မှာတော့တောက်လျှောက်တာတလို့မျိုးလေးပေါ့နော်အဲကျန်တဲ့ objective ဘိုင်းနေ hero key တွေ network တွေလုံးဝအပြတ်သက်တာနေတော့ပူကောင်းတယ်ဗျာနော်အဲနောက်တစ်ခါတော့ low battery လေးပဲတစ်ချက်ဆောင်နေကြရလို့ပဲမြင်နေပါတော့။ tower ရလည်းဒါတစ်ဖက်ကိုကိုစီကိုစီအဲ့လိုမျိုးရှိနေယူထားပြီးပြီပေါ့နော်။ဆိုတော့ဒီဘက်မှာ fan con ဘက်မှာကြည့်မယ်ဆိုရင်လည်းအလဲလမ်းတော့ပဲ tower လေးက first tower ထွားရတော့မကဲ။အမှန်တော့ modern battery ဆိုတော့ဘာပဲပင်းနေ။တားပြီးတော့ပြတ်သွားတယ်။နောက်မှာကလီတဲ့ rock wheel ပေးတော့တယ်။ယူဆောင်နေတော့ dragon fall နဲ့နောက်ကနေတော့ down shot ကတိုက်လိုက်တယ်။ဘိုးဘက်မှာလည်း frenzy energy erasure ယူဆောင်ဒီဘက်မှာပြန်ထိန်းလိုက်တယ်။ back ကတော့နှစ်ဖက် low attack နေတယ်။ဘိုးဘက်မှာ juno rampage down shot တွေလိုက်တယ်။ဘိုးဘက်မှာလည်း violence ဒီဘက်ပြန်ကာပြီးလည်းမကန်နေတဲ့ပြန်ချသွားပြီ။ဆိုတော့နောက်ဆုံးမှာ ruby dd တကောင်၃ယောက်၄ယောက်ကျန်ဂျုံကန်နေတဲ့ Ruby DD The Girl Combo နဲ့ Spare တောင်းပြနေတယ်မနောမလဲ City Cobra Revenge ကတော့ပြန်တော့မထောက်တော့အဲ့မှာတော့ဒါလေးပဲပြန်ပါ1 number 1 for 2 trade Mathis Vibe တန်နေတော့မယ်ဘာလို့တော့သူတို့ Goal Lane ကိုရလိုက်တာကတန်နေလို့တတ်မှတ်လို့ရတယ်
ไอ้หน้ามาเราปะเนาะนะตีนเราเปลี่ยนแล้วย้อนเราย้อนนี่แกจ่ะพี่เนาะเราดอลลี่ปอนี่พี่ส่วนไอ้ตายน่ะตะคู่มาเราไม่ရှိเลยเปียเนาะเราไม่จ้าเกมมาแล้วป่วยนี่เซมนี่เนี่ยเนาะเราดอลลี่ปอนี่พี่ส่วนไอ้ตายน่ะตะคู่มาเราดีโลว์เบเตียสลับพี่แล้วป้ายซ้ายตั้วมาเลยสรแล้วตะเกียวเซ้งဝင်ซ้าบ่ก้องนี่แกเปียนาวซุดีจังเกลานักก้องรีดิบิวชั่นเกมพี่ปอกพุทธจูซานี่แต่ไปปิดแต่ไปเทนี่เนี่ยนาวเจอพี่ปุยไลนา
ပေးနိုင်ပါမလားဆိုရင်မေးခွန်းကတော့အမှန်တိုင်းပြောရင်တော့အဖေကတော့ပြီးသွားမှာမပေးနိုင်ဘူးဗျာဆိုတော့ခုနကတော့လေကျွန်တော်ကွမ်းမြင်တာဂျက်စတင်တော့ကနေပတ်လာပြီးတော့ဗီနီယိုကောက်ဖို့ကြိုးစားတင်းတင်းလေးစပယ်လေးတွေလွဲသွားတယ်ကျွန်တော်ဒါကိုကိစ္စကလေးပြောခဲ့တယ်လို့ပဲဒီဂျက်စတင်ကတိထားဆိုတော့ဟီးရိုးမျိုးကစပယ်သာတိတိကျကျသုံးနိုင်မှာဒီဘက်ကဒီမက်စ်မန်နေပါတခါတည်းတိုင်းပြီးတော့အင်စတ
Mythic C bari me set pio lou pya nai ma le so le tet pio chi yaung me bya di low defend bo twat ga le Falcon ba ma damage shi ni le so le dai na de khu ma lo Falcon Esports blu myo kaung thong high ground defensive de khu ko tet pio pya nai me so le tet pio chi ya baw me first loss re do ga ro yan nyi lo saip pu ya ro ma shi baw so Falcon nei ne ga di low ro kaung thong control lo ya le bo no so naw wa ga ro 3000 baw ko ro Mythic C ba ko ro da yauk twai ne be so ro alen lan phon lan aw lan ma ro Mythic C ba ga ni pio tet la re pio di ba ro tro kaung thong no thain na de me ga ri ba ma pi ya bo twat baw le so di chain ma ro da defense side line ne ba thoro di pung dan nai le ngain ni aw ma be ba ai chain ma ro Mythic C ni ne thoro naw wat di pi ro thap man pi po mya bo twat da jungle di ba ri kong long le cho si tha de pai ni le tui ya de bo no ဟုတ်တယ်ကဲအဲ့တော့ဂိမ်း1ပုံစံတိုင်းလေးတော့ပြန်တော့ပြတ်တော့ဖြစ်နေခဲ့တယ်ဒီလိုကိုလက်ရှိဒီဂိမ်းနဲ့မတူးမှလဲအားလီဂိမ်းဖက်ကွန်ပြန်တာခဲ့တယ်ဆိုပေမဲ့နောက်တော့နောက်ဝတူးကြီးရဒီဂိမ်းနဲ့မတူးမှလဲပြန်ပြီးတော့ပေးထားရပဲเนาะအဲ့နည်းနည်း 3 game ဆိုတော့နည်းနည်းပြန်လိုက်ဖို့တော့ကတော့နည်းနည်းကျိုးကျိုးစားရမယ်ဗျာเนาะခက်ခဲတဲ့အရာတစ်ခုတော့မဟုတ်ဘူးပြန်ပြီးကျိုးစားလို့တော့ရတယ်အားလီဂိမ်းရှိမှတော့လည်းတောက်လျှောက်တာနေခဲ့တာဆိုတော့သူတို့ပြန်ပြီးကိုမိုးပြန်မီးဖို့အတွက်တော့လိုအပ်တယ်ဗျာเนาะလိုအပ်တယ်လိုအပ်တယ်ဒီကကိုမိုးဒီပိုင်းနဲ့ပဲပတ်စံအမယ်နေထားမျိုးတွေဆိုတော့လीเนาะ ဟုတ်တယ်နော်ကဲရိုင်းမင်းနဲ့ဒီဘက်ကရူဘီဒီဒီဂျားတွေမှာလေဗယ်ဒီချိန်မှာ20လောက်တော့ကွာနေခဲ့တယ်ဗောနော်အဲ့တော့ကေဒီကပြန်ပြီးချိမယ်ဆိုလဲ1 2 3 နဲ့2 1 2ဆိုတော့ကြာလीအင်းပြန်ရူဘီဒီဒီယူထားအင်ပရူဗန်ရေးရှင်းနဲ့ပိုင်းနေဆိုတော့သူ့ရဲ့ဒီ IG ပါရူပြန်ပိုင်အောင်မှာနည်းနည်းထိန်းသိမ်းဖို့အတွက်လွယ်နိုင်သေးတယ်သူ့လုံးဝအကြိုက်ထိန်းရမယ်စပေးကြီးပေါ့နော်တိတ်မရှိဘူးလို့ပြောလို့ရရပဲနော်အဲဘီထရိုက်အိုက်တန်နေများလာမယ်ဆိုတော့ဒီဝီနပ်ကိုဖြတ်လို့ရတယ်ဒီမိုဟန်နာတို့ကျွန်တော်စီဟာဘတ်တို့ပါတော့အကုန်ထည့်ပြီးတော့ပြင်တော့မဆိုးဘူးပေါ့နော်ဒါပေမဲ့အဲ့လိုပြစ်ခွင့်ရအောင်ဖန်တီးပေးမဲ့ဒီဇေးပဲလေတဖက်မှာတော့ဒီ
sahpun bodoh. Apa kau pernah pelik ah? Sorang kau kau ni mohon nanti di sini pilih nak kerja dalam jam jam waktu malam. Mungkin ini kau macam pilih nak malam Falcon Esports. Yo kita nak kau nak cari kau kau macam pilih kau pilih berdoa kau kau pilih dah tu. Triple game by Pedi. Juno kau macam mana video sahutah pilih dah. Yo kita legal jute. Jori emang betul mesti siapa kau sahaja supaya mana Falcon Esports yang tak kini jam video lalu dia mulai jumpa. Dah jauh orang mesti siapa kau legal di bawah situ aje, no? Di sini.
ตั้งแต่ตะกาลนี้ด้วยตั้วไปแล้วตะทีอ่ะบ่ตะบ้าเด้อบ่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 า
lain makwa lain ni dah tu. So Falcon ni nene guna tu, lain ni dia pun nene tengah lah berarti lah. Dengan alu masih siapa kapian cah ni bayu, kongkong bapa nene nene sebayi bayu, cawu bila cah me, nado terus bagai damage dek ini bayu, nono lalu pini, free hit itu gaya macam di bawah le, dah terus drop cah tuan ni, macam cio. Sajara, mesti siapa kah sajara? Tapi pinia naga ni free je time tu ni. Siapa le baru jaro? Dah kongkong bila ya, mana ruby di le, belum mampu dia. Okay. Taro, jauh kelana ya, jauh mesuhin lah, betul. Jauh si kini baru macam ni dah jauh dia. Siapa ni di lori baru pinia dah ni, pinia tak kini cuma fuman tahun lah pinia jauh pilih ya. Oleh, oleh. Aku luai, no, aku luai jauh le jauh di fakuh ni ni hai kau pinia jauh. Dah jauh time ya ni dah tu mah kau tu depan di pinia jauh, jauh ni di kau pinia jauh lah itu, no. Kelana ya baru. Kelana ni, kelana ni dia ni sih. So, so pinia jauh di melifi robanya le cut doai puno. So, ajar ama breakpo dua kali di sini mah kau tu mesu ruby di ni ni pertama di jauh. Ali gain time itu, mereka ingin lari time itu, bukan? 10 minit, 11 minit lama kalum juga. Padahal di bawah ini biro pun bukan. Nenek itu di dalam. Tapi yang lebih dalam time itu, wain ini ni rada khusus. Tuda yang pihak wajin, padahal buat apa pun biro malay itu, mereka ni mian apa? Bukan? Ziriya le pemulu down juga. Ada cuni hari mah visi banyak mata itu apa? Nanti makan apa? Tapi malah lalu mungkin new variant itu hidup baik saja. Tuh aku orang kurang tua yang siam lalu. Eku lihat sih lama lagi aku ni apa? เจ้าจี้อะไรเป็นเนาะเออเฟกุมาการ์โรคนนั้นลุมยูเว่ปะเนาะแต่ลงว่าเบตเต้กุมบุรีที่พิมพ์บิโอมินิบูดาดลัวเต้แต่ที่อาร์โรดิลุมยูกุมบุรีจ่ายมาพิมพ์บิโอยงทบูดาตุรุพิมพ์บิโอพิมพ์เสียงยามเว่ปะคนนั้นลงว่าไงมีด้วยลุบยอดูยายปะเนาะไซน์นั้นตุรุว่าก็ไซน์นั่นแหละเบตเต้ไอไซน์นั่นจะสเปนนั่นเนี่ยตลีจะต่อยไปจ่ายดูมาตลอดที่ตีด้วยลุบยอดูยายปะเนาะเออ แม่ก็เลี้ยงอ่ะเพราะเนาะไม่ได้เสียดอกมาเปลี่ยนบิโอปีละอย่างเลยไอ้เนี่ยเนี่ยเราเป็นมาเจสตินแล้วเปลี่ยนบิโอปีนี่รู้ไหมอ๋อปีเซมันดีเบอร์มาแต่ว่าอามาปงเนี่ยมิวเนี่ยตัวมาชินี่เดี๋ยวเปลี่ยนกูที่จะฮิลูมาชินี่เดี๋ยวเดมิลี่เนี่ยไปตัวเปลี่ยนบิโซเนี่ยไปดีเบอร์แต่ว่าตัวอามาลีเป็นตัวตัวร้าเนาะเออสำหรับมิวเนี่ยน้องไปเออหรือดาแต่พี่เนี่ยเลี้ยงยาวหลานเนี่ยเนี่ยเราเอ็มโฟเดลูไอ้เนี
ပေးစားဖို့ရာခိုင်နှုန်းတော်တော်များွားပြီးတော့လုံးတော်မျိုးတော့ဒီကမက်တစ်စီပြန်ပြီးရာထားတယ်ဆိုပြီးမဖဲကုန်ဘက်ကိုသူတို့ဒါအဲလိုရနေတယ်နေတာတစ်ခုတော့သူတို့မပိုင်းဆိုင်နေဘူးဗျာနော်အဲဒါတော့ဒီလောက်အကောင်းပြန်ထွိုင်းပြီးတော့နောက်တစ်တခါချက်ပြီးတော့တက်နိုင်ဦးမှာလားဆိုတော့ထက်ချရပါဦးမယ်တက်တော့ပါနော်နောက်ဖက်လုံးတော့ရေးကြီးတဲ့လောက်လို့လည်းပြောလို့ရတယ်ဖီးယန်းနေနဲ့လောက်ချက်တွေအောက်
ဟုတ်တယ်မက်သစ်စီဘက်ကလော့3ချိန်ပေါ့နော်အဲလော့3ချိန်လုံးမှလည်းသူတို့အနေနဲ့ဂျူနိုပဲပြန်ပြီးတော့ကျွေးထားပြီးတယ်ဗျနော်အဲ့တော့ကျွန်တော်တို့ဘင်းနီနေနဲ့ဒီဘက်မှာမက်သစ်ပလေးလီဗာလေးတွေပဲပြန်ပြီးတော့ထည့်ထားတယ်မထည့်လို့လည်းမရဘူးဟိုဘက်မှာဒဲမိတ်ကတော်တော်လေးများတယ်ဆိုတော့ဝင်းညာနေပိုင်းမဆောင်နေဆိုတာလေတဲ့မှာသူဖီဇီကယ်ဒီဖန့်ဖို့အတွက်ကောင်ဆိုလို့ဆိုတဲ့မှ
Ryan Mane ni pi kat dia. Tu asim bi bene Fury ni pian pian bat line ni dah aku mah Bruno ai mah tau shout di kan ro dah be akong lu. So di lo ro dah alen lan ni ro la ni bi bo no. So Madison ni ni ro opon lan ni out lan mah le Creole li si line ni be final position tu khu long nai mah la so ra li ro set ji ya bo me. Adam City out lan mah Kufra Revenge totom tho le bia out lan mega li wo be yin thong me yu ro yu chin ne bo no hu ba ma ro better sign ni ba no final card ni pi sam Justin the call ba ma dab bi ro be pyaw wa bi. So Ryan Mane ni yu sao dragon phone ni ba le pi bi ro no ko ni line ni bi me le yan ji ro sam bi ye naw ma ro pyan bat wa le bia. So ro hero gate takong ya lai dai ni da tu ma le da fe ko ni ne di lo ro kaung kaung Johanna lou nai twa bi bo no. So Mantis ni ba ka le takong nei twa ni da tu ma 4 the 5 so re ai ro set bi ro yin ma sai naw be ne be pa pa na ne ne pyan thwa la le tu ya le. Falcon Esports ni no shit game ne sa me so no di game ma ro pu bi ro da a kaung ni le lu be pyo ma ba lu le so pwe ni minute 20 so re nei ni tha ma jo lo 3 ji ji jaw tu ya defend na nai ge ya defend na nai ye defend na nai ni tha de khu ma so yin le tu pyan bi ro ta phat ko bo no hugi bai pyan yaw tu yu da nai ge de shit lot ri ma rung wa so le the four man naw battle de khu ri bai di phi shin da nai ge de aku ma so le de ge u best damage di pe ni nai ye Jason u tu pyan bi ro thain da nai ge de a lo jaw mu lo khu chain ni di Falcon ni ni ro ep comeback ko tu pyan ပြပို့တော့ရဖို့တော့ပေါ့เนาะသူတို့တွေဒါအခွင့်အရေးရှိနေပါသေးတယ်အဲ့တော့လတော်မှာတော့နည်းနည်းလေးเนาะကျွန်တော်တက်နီကယ်တာပညာလေးဖြစ်နေတဲ့အတိုင်းအတာတခုမှာတော့ဒီဂိမ်းကိုတော့ခဏလောက်လေးတော့ကျွန်တော်တွေဖော့စတာပြပါသေးရပြီเนาะအဲ့တော့လက်ရှိမှာတော့เนาะကျွန်တော်ဂိမ်း 1 တော့ပုံစံတိုင်းပဲเนาะကျွန်တော်ဒီဂိမ်း 2မှာလဲသူတို့ပြန်ကိုတို့ပြန်ပြန်ပြီးတော့ကျွန်တော်ကျုံးနေတဲ့အနေအထားပဲเนาะမက်
ကျွန်တော်တို့ရဲ့ဒီဂျာဒီဂျာရဲမှာပေါ့နော်မက်တစီမရှိနေတဲ့ကျွန်တော်တို့ရဲ့ဒီရူဘီဒီဒီအတွက်လဲเนาะကျွန်တော်တို့ဗိုလ်တင်ဗိုလ်တင်နေပေးဖို့အတွက်ဘရိုရီမမေးကြပါနဲ့ခင်ဗျเนาะအဲ့ဒါဒါတစ်ချက်ဂျာရဲမှာเนาะနည်းနည်းပြောချင်တာပါเนาะကဲဒါတော့ဖေကွန်ဖန်ဒီเนาะကျွန်တော်တို့ဖေကွန်ပါညာပြန်ပြီးတော့ပြောနေပြန်ကျွန်တော်ဒီပွဲဦးနာနည်းနည်းလေးပြန်ပြီးတော့ဆက်မယ်ဆ
usang ni macam ni. Eh, nama lo tadi lo kapal lah, bukan? So, eh, malah. Ya, betul ini macam cedok malah, bukan? Tapi cia, macam ni bermalah. Bicara ni ni lo dimuhenari bai, tapi lo cina, bukan? Dimuhenari dia kau tu cemeh, bukan? Lulen dua deh, bukan? Bodo. Fairway ni lo, jauh UNSD lo, nong jauh dia bermalah kufrai lo, so jali. Dimuhenari lo, lulen dua deh. Dimuhenari raw baru, bukan? Air ni lo tau siapa cuci biar cia malah. No, bari cuci biar cia malah. Poin ni lo tu PB ni lo mesti nasi. Mesti tungsi di ni bari dia di ke di poin apa? Nong jauh jauh tua umah lah soale. Jauh sengji apa? Macam malah dia bermalah mesti siapa malah? Macam tawa lelong lo. เราเจนี่เองเปล่าผมว่ามันเฟกุมันมาแล้วนั่นลงไม่เจนเลยเปล่าเนาะเอ๊ะเกย์บีที่แบบเฟกุนี่เนี่ยลอยไปเปลี่ยนมีจามเองส่วนหน้ามาตัวตาวัตรตัวเมียวเราตัวเปลี่ยนไปอ๋อจูอาอุ้มเองเปล่าเนาะได้ไหมเนี่ยเนาะดีใจมาลอยตาวัตรไม่ใช่เลยมาไปพอลาเราโซจ่าเลยเลยเนี่ยนี่ไปเป็นตลาดมาวะโซว่าเป็นยังไงเดี๋ยวดิฉันดีเลยนะวะเนาะคุณลอยเราตู้มาซีฮาร์บก็ดีโมฮันดาวมลีฟิบโรต้องกว่าลงไปได้ไหม เวียนนี่ใช่หรอมาเปล่าแต่เมื่อตัวน้องอันนี้ไปฟีฮิตยังคุยยังไม่จนได้เซ็นบีเลยตัวเดียวดูนู่นนะไปวันตัวด้วยเนี่ยนี่ทำอยู่ดูนู่นแต่ไม่ได้ฟีละฟีแค่เนี่ยนี่ทำอยู่จนเนาะอะไรเวียนนี่ใช่มาเปล่าเลยตัวก็อันนี้เราตัวมีอะไรกันเนาะจะชิงน้ำมาไปไอ้เนี่ยก้าวเสร็จเลยยาวๆเลยสุดเป็นแม่เลยเนี่ยเนี่ยริสยูจิเมย์บอกว่าแกสกุลอะไรเราล้อนี่เนี่ยเลยที่พ่อมาเราซาร์ดิมีล้อนี่อะไรเราฟีเนี่ยเนี่ยมีนี่อะไร
ကျွန်တော်တို့ရဲ့ပထမဆုံးနောက်အနေနဲ့သွေးသုံးဖို့တပုတ်ကြာမလားရိုင်ယန်မစ်အဆင်မပြေတော့တော့မပြန်တော့ပန်တိုင်းနဲ့အတက်ကတော့ရှင်နေသေးပါပဲဟိုးဘာမလဲပြင်းနေနေရောပြန်ပြီးတော့ကန်ခဲနေတယ်စမီးချင်းကြောင့်မအင်ပေါ်တယ်လို့ကြောင်းဝိုင်းနဲ့တော့မပေါ်စီပေါ်ကြောင့်မနောက်ဆုံးမပြင်းရန်တက်ပြတ်ဝိုင်းနေပဲနောက်ထပ်နေတဲ့ပေါ်စင်ရိုင်ယန်မစ်ကောင်မထမ်းမှာဆုံးတက်ခဲတဲ့တက်ချ
sniper. The channel land to be done. The PA7 in able to leave a channel. And now the PA7. Java Umla, no. We are the boss. Benny. Now so much. Damn, yeah. Why? I mean, you can leave on. Falcon Esports. Base line. And now my boy. But the car is air cab in a dude. Okay, you damn your enemies with a dying and the cool met this sea. Lord of Mamma, you know, yeah. Now my tap your tell, I agree with the Jarre Maro, Jetta, tap your KG, you know, deep well through in the car, and I are over here. They have a jack on the game with the people that you are needed. We went later, later, tell me, Jenny, the dying and cool, but you know, yeah, Jamie, the Jarre Mamma, great to have met this sea of it. Who's on the one I gave it to for it?